မန်နလီမျိုးချမ်းမြသာစီမျိုးနဲ့နေိန်တိန်ရှိကားနဲ့မိကန်တတအလုံးလိုက်ခိုးယူခံရမှုဖြစ်စင်မှာကျူးလွန်သူကိုအူးကိုဖမ်းဆီးရမိပြီးအခြားပေါက်ထွေးမှုများကိုလည်းကျူးလွန်ထားတာကိုစစ်ဆေးပေါ်ပေါက်ခဲ့ကြောင်းတိုင်ရရှိပြေမှုရုံမှတင်ပြရရှိပါတယ်ခိုးယူခံရမှုဖြစ်စင်မှာကားအားဗမော်မျိုးတွင်ရရှိနေကြောင်းတင်ပြရရှိရမှာတစ်စင်ပေါက်ထွေးမှုမှာပါဝင်နေသူများကိုဖော်ထုတ်နိုင်ခြင်းဖြစ်ကြောင်းသိရပါတယ်ပြီးခဲ့တဲ့ရက်ပိုင်းကလေးကရှစ်ဦးဖမ်းမိထားခဲ့တာဖြစ်ပြီးပြစ်စီတွင်လည်းလဝယ်ရှိသူနောက်ဆုံးတဦးကိုဇွန်လ16ရက်မှပဲဖမ်းမိခဲ့တာဖြစ်တယ်လို့ချမ်းမြသာစီမျိုးနဲ့အမှတ်7ရဲစခန်းမှစက္ကန့် မှုရဲ့အုပ်ဝင်းဘူကပြောကြခဲ့ပါတယ်။ခင်ဗျာသူ့သူဘောင်းကိုအုံလုံးရပြီကိုအုံရပြီကားနဲ့စရပြီပေါ့ပစ္စည်းနောက်ဆုံးတစ်ယောက်ပြေးနေတဲ့နောက်ဆုံးတစ်ယောက်ကခုမှနေတာပြီ။နေရာကိုအဲအဲအပေါ်မှာကိုရ။ရမ်းမုံနေရတော့ကိုရမ်းပျောပါရမ်းပျောတပိတ်တာလောက်ပါ။ဟုတ်တယ်မန်လေးမှာမရှိပါဘူး။အားလုံးပြီးပြီလို့ပြောလို့ရပါတယ်။နှစ်ယောက်ကလွဲလို့အကုန်လုံး18နိ19နိအရွယ်ကြီးကြီးဖြစ်ပြီးဘမော်မှာကားကိုချီရခံမိရကတစင်ဖမ်းမိတာဖြစ်ကတခြားပေါက်ထွေးမှုကျွလွန်ထတာတွေလည်းပေါ်ပေါက်ခဲ့ပြီ။ ဒုတိယမျိုးတော်ဝင်ရဲ့အမအင်ပေါက်ထွေးမှုကိုလည်းတူတူထဲကပဲကျူးလွန်ထားတာဖြစ်တယ်လို့ရင်းကဆိုပါတယ်ပေါက်ထွေးမှုကျူးလွန်ရမှာပါဝင်ခဲ့သူများအားကားအားတဆင့်ပြန်လေရောက်ချရန်ဆောင်ရွက်ခဲ့သူများခွေးရပါရွှေရဲပစ္စည်းများရောက်ချရန်ဆောင်ရွက်ခဲ့သူများစရတဲ့ကိုအူကိုဖမ်းဆီးရမိတာကပြီးခဲ့တဲ့လပိုင်းအတွင်းကမင်္ဂလီဒုတိယမျိုးတော်ဝင်ဦးရဲမွန်ရဲ့အမဖြစ်သူနေအင်ပေါက်ထွေးမှုကိုလည်းပေါ်ထုတ်နိုင်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ် ချမ်းမြသာစီမြို့နယ်အတွင်းရှိအဲ့ဒီအိမ်ကိုပေါက်ထွင်းစဉ်ကရွှေဖြက်တဲ့ကတတာဖြင့်ဖြက်ပြီးဝင်ရောက်ခဲ့ကမိကံတစ်တာကိုအလုံးလိုက်သိမ်းဆောင်ကာကာလာတံမိုးငွေကျက်3500ကန်ရှိကားတစီကိုလည်းမောင်းနှင်ခိုးယူခဲ့ပြီးအိမ်တွင်ထားရှိတဲ့ CCTV မှတ်တမ်းကိုလည်းဖြက်စီးခဲ့ကြောင်းသိရပါတယ်